ဒီနေ့ဝါဆိုလာပြင်းနေဓမ္မသက်ကြနေဖြစ်တဲ့အတွက်ဒီနေ့ဝါဆိုလာပြင်းနဲ့ပတ်သက်တဲ့ပုံလေးတစ်ပုံဆွဲကြည့်မယ်နော်စာဆွဲတော့မယ်ဆိုတော့ကျွန်တော်ရေလုံးပန်တူးလေးစတော့မယ်နော်ပန်တူးလေးကိုအဆင်ပြေတဲ့နေရာလေးမှာပန်တူးလေးချမယ်ဟုတ်ပြီပြင် control လေးမြူပြီးတော့နည်းနည်းလေးတိုးလိုက်မယ်နော်တိုးပြီးသွားရင်ကျွန်တော်ဒီဘက်ကျပြန်ဝိုင်းမယ်โอเคဟုတ်ပြီအမှအဲ့လိုသွားဆွဲလိုက်လို့ဆင်ပြေပြီနော်ကျွန်တော်တို့ control လေးနဲ့ဖျက်ချလိုက်မယ်ပြီးတော့မှဟုတ်ပြီโอเคဆင်ပြေသွားပြီဆိုတော့နှစ်ဖက်ဆုံးသွားဆုံးပြီလိုက်โอเคဆုံးသွားပြီဆိုရင် control enter နှိပ်မယ်ပြီးတော့လေယာရောင်လေးကိုကျွန်တော်ရှိပြရင်းလေးပြင်နော်လေယာလေးပြင်လေယာအစ်စ်ပြင်မယ်ပြီး color လေးကို order delete နဲ့ color လေးထည့်လိုက်အောင် order delete နေပြီးတော့ color လေးထည့်လိုက်โอเคတို့ဒီနဲ့ဆက်လက်ဖြုတ်လိုက်မယ်နော်โอเคပြီးတော့အဲ့လေယာလေးကိုလေယာပွားမယ်နောက်ခုပွားမယ်ပွားလိုက်တဲ့အောက်ကလေယာလေးကိုကျွန်တော်တို့အပြင်ကိုနည်းနည်းဆွဲထုတ်လိုက်မယ်နော်အောက်ကလေယာရောနော်ဆွဲထုတ်ပြီးတော့အဲ့ဆိုအဲ့လေယာလေးကိုနှစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ layer style နဲ့သွားမယ်အဲ့မှာ gradient overlay နဲ့သွားမယ်အဲ့မှာကျွန်တော်တို့အရောင်ရွေးပြီးသားဖြစ်နေတာပါနော်ရွှေရောင်လေးထည့်တင်တော့ဟုတ်နော်တစ်ဖက်ကိုလိမ်မော်ရင်ရောင်လေးတစ်ခုပေါ့နော်လိမ်မော်ရောင်နဲ့ပတ်သက်တဲ့အရင်လေးတစ်ခုရွေးမယ်တစ်ဖက်တို့လည်းအဲ့လိုပဲလိမ်မော်အရင်လိမ်မော်နဲ့အဝါနဲ့ရင်လေးပေါ့နော်အဲ့ကောင်လေးရွေးပေးမယ်ဟုတ်လေကကျတော့ဝါရောင်ကိုဖြော့လေးပေါ့နော်ဝါရောင်ဖြော့လေးတစ်ခုတုံးပေးမယ်โอเคအဲ့တော့ရပြီပေါ့နော်โอเคโอเคပြီးတော့ရင်ဒီကောင်လေးကိုကျွန်တော်ကညီရောအောင်လို့ adjust လုပ်အောင်နော် control T နှိပ်မယ်ပြီးရင် word ထဲဝင်မယ် word play နဲ့ကျွန်တော်လိုသလောက်လေးကို adjust လုပ်ပြီးတော့ဆွဲညှိမယ်ဟုတ်နော်လိုသလောက် adjust လုပ်ပြီးဆွဲညှိမယ်ပြီးနားလေးညီညအောင်လို့ပေါ့နော်အပေါ်ညီအောင်လို့โอเคရပြီနော်ဟိုရပြီဆိုကျွန်တော်နောက်ထပ်ပုံလေးတစ်ခုထည့်မယ်နော်အမှားကျွန်တော်ရွှေရုံဖျားပုံလေးပေါ့နော် factor နဲ့ထည့်တာရွှေရုံများပုံလေးကို download ဆွဲရတဲ့ပုံလေးကိုဆွဲထည့်လိုက်မယ်ဟုတ်ပြီပုံလေးကို site လေးကိုဘလိုလောက်အနေထားရတဲ့အထိဆွဲပြီးကြည့်လိုက်မယ်ဟုတ်ပြီဘလိုလောက်အနေထားရအောင်ဆွဲကြည့်မယ်โอเคဟုတ်ပြီ layer လေးအောက်ကိုပေါင်းလိုက်မယ်နော် layer လေးအောက်ပေါင်းလိုက်ပြီးတော့ရင်ကျွန်တော်တို့ selection tool လေးယူပြီးတော့အမှပိုလိုနေတဲ့နေရာလေးကိုအသားလေးပြန်ဖြစ်မှဖြစ်တဲ့ဟုတ်ပြီ share file နဲ့ပေါ့နော် share file နဲ့ပြီးတော့ okay လုပ်လိုက်အဲ့တော့နေရာအသားလေးဖြစ်ပြီးသွားလိုက်မယ်ဟုတ်ပြီပြီးတော့ဒီဘက်ချမ်းမှာလိုတဲ့ဟာကကျွန်တော် clone stand tool လေးပေါ့နော် touch နှိပ်လိုက်မယ် clone stand tool လေးနဲ့ကျွန်တော်တို့အသားလေးပြန်ပြီးတော့ဖြည့်ပေးလိုက်မယ်okay ပြီးတော့ကျွန်တော် layer အသစ်တစ်ခုထပ်ပေးလိုက်မယ်အဲ့မှာကျွန်တော်တို့ gradient ပြေးမယ်နောက် gradient ပြေးဖို့အတွက်ကျွန်တော်တို့ကတော့ပဲခုနအခန်းပြရင်လေးပေါ့နော်အရောင်လေးပဲကျွန်တော်သုံးမှာဟုတ်ပြီနော်အမှာ gradient လေးကျွန်တော်တို့ဆွဲချလိုက်မယ်နော်ဟုတ်ပြီအမှာပြောင်းလေးကျွန်တော်ဝင်သွားပြီ okay အဲ့လောက်ဆိုအဆင်ပြေဒါပေမဲ့ကျွန်တော်ဒီအောက်မှာအရာနဲ့ပတ်သက်ပြီးအောက်ကပုံကအရင်ကိုမှိန်သွားတာပေါ့နော်မှိန်သွားတယ်မှိန်သွားဆိုအကောင်ကိုအရောင်လေးလင်းလင်းလေးဖြစ်အောင်ထည့်မယ်ပေါ့နော်အရောင်လေးလင်းချင်တာနော်ဗျာအဲ့ပုံလေးနေရာလေးမှာလင်းလင်းလေးဖြစ်မှကြည့်ကောင်းအဲ့တော့ကျွန်တော်တို့ layer တစ်ခုပေးမယ်အဲ့ layer ထဲမှာကျွန်တော်တို့က brush လေးယူမယ် brush မှာကျွန်တော်တို့ brush ကိုover လေးပေါ့နော် over လေးရွေးပြီးတော့ over လေးရွေးမယ် brush အရောင်လေးကိုလည်းကျွန်တော်တို့ကအဝါဖြော့လေးပေါ့နော်အဝါဖြော့လေးโอเคအဲ့ကောင်လေးကျွန်တော်တက်ဆန်းကြည့်မယ်ကျွန်တော်အဆင်ပြေလာလို့အမိုက်ပေါ့နော်အရောင်ကြီးတိတ်မလှအောင်ဟုတ်ပြီအဲ့တော့ photo set နဲ့နောက်ပြန်ဆုပ်မယ်ပြီးတော့ရင်အရောင်လေးကိုနဲ့ဖြော့တဲ့ဘက်ကိုသွားပြီโอเคဖြော့တဲ့ရောင်လေးရပြီဆိုရင်ကျွန်တော်တို့ brand လေးကိုစိုင်းကြည့်မှာโอเคအဆင်ပြေတယ်ဟုတ်နော်အဲ့ရောင်လေးဆိုအဆင်ပြေတက်တော်လေးဖြစ်သွားတာပေါ့โอเคရပြီโอเคလိုတဲ့နေရာလေးလိုက်ဖြည့်ပါနော်โอเคပြီးတော့ရင်ကျွန်တော်တို့နောက်ထပ်နေလာမင်းပေါ့နော်လာမင်းပုံလာကြီးပုံထည့်ပဲလာပုံကြီးနော်လာပုံလိုတော့ site ကိုနေထားပါတော့အခုချိန်မှာ adjust လုပ်လို့မကောင်းသေးဘူးနောက်တဲ့ site တက်မှလည်းပါဘယ်လောက် adjust လုပ်ကအဲကြောင့်ပြန်ပြီးချိန်ကြည့်မယ်အခုတော့ဒီလောက်လေးကိုဒီလောက် site လေးရင်ထားလိုက်မယ်ဟုတ်ပြီဟုတ်ပြီလောက်အောင်လဲကျွန်တော်တို့ bright ဖြစ်အောင်တောက်အောင်လို့ပေါ့နော်ကျွန်တော်တို့ outer glow လေးထည့်တင်ရတယ်ထည့်မယ်ပြီးရင်အရောင်လေးကိုလည်းကျွန်တော်တို့နည်းနည်းလေးလိမ်မော်ဘက်သွားတဲ့အရောင်ပေါ့နော်အဲ့လိုမျိုးအရောင်လေးဖြစ်သွားအောင်ကျွန်တော်နည်းနည်းလေးချိန်လိုက်โอเคအဲ့အရောင်လောက်ဆိုရပြီโอเคcolor balance ပေါ့နော် control B နဲ့ okay နောက်တစ်ခုကကျွန်တော်တို့ icon ကိုလေး outer glow ထည့်မယ်နော် outer glow ထည့်လိုက်မယ် outer glow ကျွန်တော်ရွေးထားတဲ့အရောင်အဝါပြော့ရောင်လေးရွေးထားပြဖြစ်နေနော် side clean နဲ့မှချိန်မယ်ဟို opacity လေးကိုလည်းလိုသလောက် adjust လုပ်မယ် โ
ဟုတ်ပြီ okay အဲ့လိုဆိုအဆင်ပြေသွားပြီပေါ့နော်အဆင်ပြေပြီဆို okay လုပ်လိုက်မယ်ဟုတ်ပြီဒီလောက်ဆိုရပြီပြီးသွားရင်ဗာထည့်မလဲဆိုတော့ကျွန်တော်တို့အောက်ထပ်ဖျားပုံလေးပေါ့နော်ကျွန်တော်ရွေးတဲ့ဖျားပုံလေးတော့သဘောကျတဲ့ပုံလေးပေါ့နော်အဲ့ပုံလေးကျွန်တော်တို့ထည့်သုံးပါပေါ့ဟုတ်ပြီဟိုဘက်ဒီဘက် original လဲလိုက်မယ်နော်ပုံလေးကိုပြီးရင်အောက်ကို layer ချိန်လိုက်မယ်ဖျားကိုအောက်ဘက်ကိုရွှေ့လိုက် okay ဟုတ်ပြီရပြီဆိုတော့ကျွန်တော်တို့ကဖျားပုံလေးကိုကိုထားခြင်းနေရာလေးပေါ့နော်တေချာ adjust လုပ်မယ်โอเคပြီးသွားရင်ကျွန်တော်တို့ဖျားပုံလေးကိုကျွန်တော်ဖြတ်ယူအောင်เนาะကျွန်တော်အပြင်မှာဖြတ်ပြီးသားလေးရှိရเนาะကျွန်တော်တို့အောင်နဲ့ဖြတ်ပြီးသား layer လေးရှိအဲ့ကောင်လေးကျွန်တော်ယူပြီးတော့ဆွဲထည့်လိုက်မယ်โอเคပြီးover ဒီပဲလက်မယ်ဟုတ်ပြီအဲ့ကောင်လေးကိုအဲ့ဖျားပုံလေးကိုကျွန်တော်တို့ကညီအောင်ညှိပေးလိုက်မယ်เนาะအပေါ်နဲ့အောက်ပုံနဲ့ညီအောင်ညှိပေးလိုက်โอเคရပြီဒီဖြစ်သွားပြီဆိုတော့ကျွန်တော်အောက်ကဖျားပုံလေးကိုပုံမှန် layer လေးပြတ်ပြောင်းလိုက်မယ်เนาะ sorry ကွန်ပတ်လေးဖြုတ်ပြီးတော့အောက်ကကိုကျွန်တော် break ဖြတ်လေးနဲ့ပေါ့နော်ခေပြက်လေးနဲ့မလိုတဲ့အသားလေးမလိုချင်တဲ့အသားလေးတွေကျွန်တော်တို့အောက်ကလေရောဖြတ်ကြမှာနော်ဘောဖျားဖြတ်ပြီးသားဖျားပုံဖြတ်ကြရမလို့အောက်ကဘယ်လိုကပထမဆုံးထည့်တဲ့လေယာလေးကိုအဲ့မှာလေယာလေးရဲ့ background တွေကိုဖြတ်ချပြနောက်မှရှိရဲ့အမှမလိုအပ်တဲ့ဟာတွေနော်ကိုမလိုချင်တဲ့ဟာလေးတွေအကုန်လုံးကိုဖြတ်ထုတ်ပြမယ်ဟုတ်ပြီခေပြက်လေးနဲ့ဖြတ်လိုက်နော်โอเคတက်ပြီးသွားဆိုရင်ရပြီเนาะအဲ့တော့ကျွန်တော်ဖျားရဲ့နောက်မှာကျွန်တော်ညောင်ပင်တစ်ခုပေါ့เนาะညောင်ပင်လေးတစ်ခုထဲမှာဆင်ပြေမှာဒီတိုင်းကျတော့ကြည့်လို့မကောင်းဟုတ်ပြီเนาะအဲ့တော့ကျွန်တော်ညောင်ပင်လေးသွားယူမယ်โอเคညောင်ပင်လေးကိုပြစ်ထည့်လိုက်ဟုတ်ပြီเนาะโอเคညောင်ပင်လေးကိုထည့်ပြီးသွားရင်ကျွန်တော်တို့နေရာလေးလေးပြန်ချင်အောင်ပါเนาะလေယာလေးလည်းပြန်ချင်ရမယ်ညောင်ပင်ကိုဖျားရဲ့နောက်ကိုပို့ပြီးမယ်โอเคပို့ပြီးသွားဆိုရင်ညောင်ပင်လေး site ကအရန်ပူနေတော့ကျွန်တော်နည်းနည်းရှည်ထုတ်လိုက်မယ်เนาะဒါလေးပဲဆွဲပြီးရှည်ထုတ်လိုက်တော့မှမဖြစ်ဘူးဟုတ်ပြီနောက်ပြီး right click web link နဲ့နည်းနည်းလေး adjust လုပ်ပါတော့အောက်ကြီးနည်းနည်းတွန်းတွန်းကြီးကြံနေမှာဆိုလို့ခြေလေးမျိုးကြီးဖြစ်နေမှာဆိုလို့ဒီဟိုင်းလည်းရိတ်ပြက်စင်ပြန်ဖြစ်နေပေါ့နော် okay ကိုအဆင်ပြေတော့နေထားရပြီဆိုရင်ရပြီ okay အဲ့လိုဆိုအဆင်ပြေသွားပြီဟုတ်ပြီပြီးတော့ရင်ဖျားဒီအပင်ရဲ့ပေါ့နော်အပင်ရဲ့ကျွန်တော်တို့အပင်လေးကိုနည်းနည်းလေးအမှောင်လေးဖြစ်အောင်ဖျားနောက်ကဟိုဘက်ကလာအောင်ဖက်နေအလင်းရောင်နေနေညောင်မီးရနည်းနည်းလေးတော့မှိန်သွားမှာပေါ့နော်မောင်လေးဖြစ်တော့ဟုတ်ပြီပြီးတော့ရင်တော့မှ elist 2လေးယူမယ်ဖျားရဲ့နောက်မှာရောင်ကြီးတော့ပုံပြတဲ့ပုံစံလေးကျွန်တော်ပြန်ထည့်ရမှာနော်ဟုတ်ပြီ elist 2လေးယူမယ်အဲ့ကောင်လေးကိုကျွန်တော်လိုသလောက် adjust လုပ်ဟုတ်နော်ကိုလိုတဲ့အနေထားရအောင် adjust လုပ်ဟုတ်ပြီပြီးတော့ရင်ကျွန်တော်တို့ကသူတွေပြန်သွားမယ်အမှကျွန်တော် stock လေးကိုအမှအရောင်လေးနည်းနည်းလေးပုံမှန်ရောင်နဲ့ဖြောတဲ့အရောင်လေးကို stock လေးမှာပြန်ရေးပြီးတော့စုံနည်းနည်းလေးကြည့်လိုက် okay တိတ်ကြီးလည်းမဟုတ်ဘူးမတိမတာလေးပေါ့နော်နည်းနည်းပပလေးပဲကြည့်လိုက်ပြီးတော့ရင်အောက်က feel ကိုလည်းကျွန်တော်တို့က gradient အရောင်လေးတွေပြောင်းပြီးတော့ထည့်ပေးမယ်နော် gradient ကိုအတွင်းအရောင်နည်းနည်းကြည့်ရမယ်ဟုတ်ပြီကျွန်တော် gradient လေးထည့်မယ်နော် gradient အရောင်လေးထည့်မယ်ဆိုတော့အဝါပဲတွားလိုက်မယ်အဝါလေးကိုပဲတစ်ဖက်ကအရင်နဲ့တစ်ဖက်ကအဖြော်လေးပေါ့နော်နှစ်ခုရွေးလိုက်အဝါနှစ်ခုအတိတ်ပြင်းနေမှာပေါ့နော်ကိုလုံးနဲ့ခက်ပြဖြော်လေးပဲတွားလိုက်ဟုတ်ပြီဘယ်ကိုလဲနည်းနည်းဖြော်ရအောင်လေးတုံးလိုက်မယ်โอเคဟုတ်ပြီပြီးသွားရင်ကျွန်တော်တို့ radiant လေးရွေးလိုက်မယ်နော်အဝိုင်းပုံစံလေးပေါ့နော်ပြီးသွားရင်သူ invest လဲလိုက်မယ်ဟိုဘက်ဒီဘက်ကျွန်တော်အပြင်ဘက်ကိုအရင်လေးရောက်ပါပြီးသွားရင်ကျွန်တော်အောက်မှာသူရဲ့ scale လေးကိုနည်းနည်းလေးကြီးလိုက်နော်အကြီးသေး adjust လုပ်ပါပေါ့နော်ဖြူလေးရောအောက်ကအဝါချစ်တက်ကြောင်လေးရောနည်းနည်း adjust ဖြစ်အောင်အဲ့ဒါဆင်ပြေပါပြီနော်โอเคနည်းနည်းလေးနည်းနည်းပြန်ဆော့ဟုတ်ပြီအဲ့ဒါဆိုဆင်ပြေပါပြီ
Okay ရပြီဆိုတော့နောက်ထပ်ပါထည့်မလို့အဲ့ဒီတောင်လေးပါနောက်ထပ် bright ဆိုအောင်လို့ပေါ့နော်ထပ်ပြီးတော့ရောင်ကြီးလေးထွက်တဲ့ပုံစံမျိုးလေးလုပ်ကြည့်မယ်နော်ရောင်ကြီးထွက်တဲ့ပုံစံမျိုးလေးဆိုအခုကျွန်တော် current သွားပြီးတော့အဲ့မှာ go light ray ဆိုပြီးတော့နော် go light ray ဆိုပြီးရှာကြည့်ဟောပြီးမှနောက်က light ray လေးထွက်နေပုံစံ okay အဲ့ဒါလေးဆိုအဆင်ပြေမယ်ဒါလေးပဲအဆင်ပြေဒါလေးပဲရှာလိုက်နော် right click copy လုပ်လိုက်မယ်ဒီမှာ photo ပြီးနဲ့ပေးချလိုက်ဟုတ်ပုံစံကရိုင်းကြီးတော့နော်ဒီတော့ control T လေးနဲ့ပဲသူ့ကိုအသေးလိုက်မယ်ပြန်ပြီး adjust လုပ်ပါဟုတ်ပြန်တော့တက်တက်ထားမယ်နော်ဟုတ်ပြီ okay ပြီးသွားရင်သူ့ကိုကျွန်တော်တို့ screen mode ပြောင်းလိုက်မယ်နော် screen mode ပြောင်းလိုက်မှာ okay အဲ့ပြောင်းလိုက်မယ်ဘေးကမေးပြောက်အောင်ပြီးသွားရင်ကျွန်တော်တို့ဘေးသားလေးတွေမှာဒုံးတွေ၄တောက်ွက်ကြီးဖြစ်နေအဲ့ကောင်လေးကိုကျွန်တော်တို့ခဲပြက်လေးနဲ့ပဲကျွန်တော်တို့ဖြတ်ထုတ်လိုက်မယ်နော်ခဲပြက်လေးနဲ့ဖြတ်ထုတ်လိုက်မယ်โอเคဟုတ်ပြီခဲပြက်လေးနဲ့ဖြတ်ထုတ်လိုက်မယ်ရပြီအဲ့ဒါဆိုရင်โอเคနည်းနည်းလေးကြီးလိုက်မယ်နော်နည်းနည်းလေးပြုံးရှမ်းထွက်သွားတဲ့ပုံစံမျိုးလေးပေါ့နော်โอเคနည်းနည်းနောက်တစ်ခုထပ်ပွားလိုက်မယ်နော်ပိုလင်းအောင်နောက်တစ်ခုထပ်ပွားလိုက်မယ်အဲ့နောက်ခုပွားတဲ့နောက်ခုလုံးကျွန်တော်select ပေးပြီးတော့နည်းနည်းလေး adjust လုပ်ပြီးအကြီးသေးလုပ်လိုက်မယ် adjust လုပ်ပြီးတော့ဟုတ်နည်းသေးလိုက်တဲ့ပုံစံပြောဟုတ်ပြီ next time ဟုတ် okay ရပြီအဲ့ဒါဆိုရင် okay ပြီးတော့ကျွန်တော်အောက်က layer alias tool လေးကိုကျွန်တော် outer grow ထည့်မယ် outer grow အမှာကျွန်တော် site လေးကိုလိုတော့ချိန်မယ်အကြောင်းလေးကိုကျွန်တော် wall လေးပဲထားမယ်နော်ဟုတ်ပြီ okay အဆင်ပြေသွားပြီဆိုရင်နောက်တစ်ခုဟုတ်ပြီနောက်ကအပင်ပေါ့နော်နောက်ကအပင်မှာဖရားရဲ့ရောင်ကြီးရောင်တော့လင်းဝါးတဲ့ပုံစံမျိုးလေးတွေကျွန်တော်တို့လုပ်မှာနော်အပင်လေးမှာအလင်းရောင်လေးဟပ်သွားတဲ့ပုံစံမျိုးနေရာတစ်ခုပေးမယ်အဲ့ထဲမှာကျွန်တော်တို့ icon လေး over လေးပြောင်းမယ်ပြီးသွားရင် bread လေးနဲ့ကျွန်တော်အဲ့မှာနောက်ဖရားနောက်ဘက်မှာနော်အပင်လေးကိုကျွန်တော်လိုက်ပြီးတော့ပို့မှာဟုတ်ပြီနော် okay အလင်းရောင်လေးအဆင်ပြေသလောက်ပေါ့နော်ဖရားရောင်ကြီးထွက်သလောက် opacity ချော့မယ်နောက်တစ်ခုကျတော့ opacity နဲ့ချော့ပြီးတော့ကျွန်တော်တို့just လုပ်ဟုတ်ပြီပို့လို့ကျွန်တော်လေး adjust လုပ်ပြီးသုံးပါနော်ကျွန်တော်တို့ကဘလောက်လို့ရာခိုင်နှုန်းတတ်မှတ်ချက်တော့မရှိဘူးဟုတ်ပြီနော်ပို့လို့ကျွန်တော် adjust လုပ်ပြီးတော့အဆင်ပြေတော့လေးကိုအောင်လိုက်ပို့ပေးပါဒီနောက်ထပ် layer ထုတ်ထပ်ပေးမယ်ဟုတ်ပြီ great အားရကြအပေါ်ဘက်ကပေါ့နော်အပြာရောင်တန်းထားတဲ့ဘက်ပေါ့အပေါ်ဘက်ကအပြာရောင်နဲ့မေးဖြစ်နေသူကအရင်ဝါထွက်နေတော့တိတ်မလိုက်ဘူးသူခံစားနေဟုတ်အဲ့နေရာလေးကျွန်တော်တို့အပြာရောင်လေးနဲ့ပဲလိုက်ပြီးတော့ bread လေးနည်းနည်းလေးပြာလေးပို့ပေးလိုက်မယ်ဟုတ်ပြီနော်ပြီးတော့ရင်ကျွန်တော်သူ့ကိုလည်းအဲ့ layer လေးကိုကျွန်တော် soft light လေးပြောင်းပါနော် okay soft light လေးပြောင်းအရောင်လေးကို soft ဖြစ်သွားအောင်နော်ဟုတ်ပြီပြီးရင် fade လေးနည်းနည်းမှ short ရိုင်းလည်းပြနေတော့ကြည့်မကောင်း okay ဟုတ်ပြီအဲ့လိုဆိုအဆင်ပြေပါပြီနော်ဟုတ်ပြီပြီးသွားခြင်းနောက်တစ်ခုအနေနဲ့ကျွန်တော်ကဘာထည့်ထည့်မလဲဆိုရင်မီးပုံးလေးတွေထည့်မယ်နော်မီးပုံးလေးလဲသားလို့အောက်ဖျားပုံရင်အောက်သားလေးမှာကျွန်တော်ကြံသေးတယ်အဲ့နေရာလေးမှာကျွန်တော်အသားလေးဖြည့်ရဟုတ်နော်အသားလွတ်လိုက်တယ်ဟုတ်ပြီ selection tool လေးနဲ့ select ပေးလိုက်မယ်ပြီးတော့အဲ့ညရ shift F5 လေးနဲ့ကျွန်တော်အသားလေးဖြည့်လိုက်ဟုတ်ပြီနော်အဲ့ချိန်မှာနည်းနည်း hard ဟိုအရောင်နဲ့မလိုက်တဲ့နေရာလေးရှယ်တော့အဲ့နေရာလေးကိုကျွန်တော် clone stand tool လေးနဲ့ကိုလိုချင်နေရာလေးကိုအသားလေး copy ယူပြီးတော့အမှဖြည့်လိုက်မယ်နော် okay ဟုတ်ပြီအဲ့ဒါနည်းနည်းလေးဆင်ပြပါပြီရပြီနော်okay ပြီးတော့ရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်နောက်ထပ်ထည့်ရမှာပေါ့နော်နောက်ထပ်ထည့်မှာလဲကျွန်တော်တို့ကကျတော့ဘာလုပ်မလဲပြီးပုံးပြီးတော့တိမ်လေးတွေရင်ထည့်မယ်တိမ်လေးကိုရင်ထည့်မယ်တိမ်လေးတွေရင်ထည့်မယ်ဟုတ်ပြီ okay တိမ်လေးကအနီရောင်ပေါ့နော်ကျွန်တော်လိုက်ရှာတာဝါလေးကတိတ်မတွေ့ဘူးအနီလေးပဲတွေ့အနီလေးပဲကြာကြည့်တာဒါပဲကျွန်တော်ထည့်ရအောင်အနီရောင်လေးကိုကျွန်တော်တို့ magic tool နဲ့ select ပေးလိုက်မယ်ပြီးရင် layer တစ်ပေးမယ်layer တစ်ပေးအဲ့ထက်တော့ကျွန်တော်တို့ကဝါဖြော့တော့အရောင်လေးပေါ့နော်ဝါဖြော့အရောင်လေးဝါဖြော့အရောင်လေးကိုကျွန်တော်အဲ့ထဲကို border တစ်လေးနဲ့ပြစ်ထည့်လိုက်မယ်ပြီးတော့ရင်အဲ့ layer နှစ်ခုကိုကျွန်တော်ပေါင်းလိုက်မယ်ပေါင်းပြီးရင် convert to smart object ပြောင်းလိုက်မယ်နော်ဟုတ်ပြီအဲ့ကောင်လေးကိုကျွန်တော်ထားကြတဲ့နေရာမှာဖြည့်လိုက်မယ်ပြီးရင် site လေးကိုနည်းနည်းလေး adjust ပြန်လုပ်မယ်အဲ့ဒါမှအဆင်ပြေပါမှာနော်ဟုတ်ပြီပြီးတော့ရင် okay ဟုတ်ပြီအဲ့ဒါပြရပါတယ်ဟုတ်ပြီပြီးတော့ရင်သူ့ကိုကျွန်တော် opacity နည်းနည်း short လိုက်မယ်အရောင်တအားလင်းနေ
နော်โอเคရပြီနောက်တစ်ခု control ချိန်နဲ့ထပ်ပွားမယ်နော်ပွားတဲ့ကောင်လေးကိုကျွန်တော်နည်းနည်း site ကလေးကိုနည်းနည်းလေးသေးလိုက်မယ်โอเคအဆင်ပြေပါပြီအဲ့ဒါဆိုရင်โอเค enter ဟုတ်ပြီနည်း opposite shop လိုက်မယ်နော်အဲ့ကောင်လေးအသိလင်းနေလို့မရအောင်တော့ပါမိနေနေလေးပဲကောင်းတယ်โอเคနောက်တစ်ခုအနေနဲ့ကျွန်တော်တို့မှာဘာကြတော့ကျွန်တော်တို့မီပုံလေးထည့်မယ်နော်မီပုံလေးလက်လာလေးထည့်မယ်โอเคမီပုံလေးထည့်မယ်ထည့်ပြီးသွားခါမီပုံလေးကိုသူက background အမဲအောင်လေးတွေပါတဲ့ဟာလေးကျွန်တော်ဖြောက်မယ်ဆိုတော့သူ့ကိုနှစ်ချက်နေပြီးတော့ကျွန်တော် layer style နဲ့တွားပြောရရင်အဲ့မှာကျွန်တော်ဒီအဖြူဘက်ကိုမတုံးနော်အမဲဘက်ကို order လေးဖြစ်ပြီးဆွဲပါပေါ့နော် order လေးဖြစ်ပြီးဆွဲလိုက်အဲ့လိုဆိုအဆင်ပြေပြီโอเคဟုတ်ပြီပြီးသွားရင်ကျွန်တော်နောက်ထပ် layer သူ့ပေါ်မှာ layer တတိယ layer နေရာရွှေ့လိုက်မယ်နော်အပေါ်နေရာရွှေ့လိုက်မယ် sorry ဒီကောင်ပေါ်ဆုံးလေးတင်ရအောင်နော်လာပေါ်လေးတင်ရအောင် okay လာပေါ်လေးတင်ရမယ်နော် okay အနားလေးမှာကျွန်တော်တို့အဆင်ပြေအဲ့လိုအဆင်ပြေပြီနော်ဟုတ်ပြီ layer တစ်ခုပေးမယ်အဲ့ထဲမှာကျွန်တော်တို့သူမီးပုံးလေးလင်းလေးဖြစ်သွားအောင်နော် bright ဖြစ်သွားအောင်ဟုတ်ပြီမှာကျွန်တော် over လေးယူမယ်ဟိုအောင်လေးနဲ့ဟုတ်ပြီအရောင်လေးအဆင်ပြေတယ်ဟုတ်ပြီမှာကျွန်တော်ချက်ချင်းစီနည်းနည်းလေး bright ဖြစ်သွားအောင်ဟုတ်ပြီနဲ bright လေးကြီးသေးလေးပြန်ချိန်ပါနော်โอเคဟုတ်ပြီဒီအိုင်လီယာနှစ်ခုကိုကျွန်တော်တို့ select ပေးလိုက်မယ်လင်းချိတ်လိုက်မယ်နော်လင်းချိတ်ပြီးတော့ကျွန်တော်တို့ဒီကောင်လေးနှစ်ခုကိုနေရာချခြင်းအဆင်ပြေမဲ့နေရာလာလေးကိုနည်းနည်းလေးသေးလိုက်မယ်လာအရင်ကြီးနေဟုတ်ပြီအဲ့လောက်ဆိုရပြီโอเคပြီးလက်စားလေးကိုကျွန်တော်ဒီလိုမျိုးထားရတဲ့ဆိုင်ဟိုဘက်ဒီဘက်လှည့်လိုက်တော့ပိုကောင်းဟုတ်ပြီဆက်ပေးမယ်ပြီးရင် control delete နဲ့ကျွန်တော် play horizontal လှည့်လိုက်မယ်အဲ့ကောင်လေးဆိုနည်းနည်းလေးပို့ပြီးတော့လာနေလည်းလွတ်သွားအောင်ပေါ့နော်โอเคအဲ့လောက်ဆိုရပါပြီโอเคဒီကကျွန်တော်စားထည့်မယ်နော်စားထည့်မယ်ဆိုတော့ကျွန်တော်တို့ကဟွာလိုလာပြင်းလေးပေါက်လေးကျွန်တော်နည်းနည်းကူကူကောက်ဖောင်းလေးပေါ့နော်လှတဲ့ဖောင်းလေးတစ်ခုရွေးပြီးသုံးဝင်မယ်နော်โอเคအရောင်လေးအဖြူအောင်လေးပဲထားမယ်နော်ဘာမှမဖြူအောင်လေးနဲ့ဝါဆိုလာပြင်းနေပေါ့နော်ဝါလိုလာပြင်းနေဆိုတဲ့ဟာလေးကိုစားလေးကြည့်လိုက်မယ်နော်ဖြူအောင်လေးနဲ့ပဲဖြူလေးဆိုအောက်ကဝါတာတိတ်မပေါ်ဘူးဖြစ်နေတာပေါ့နော်တိတ်မပေါ်ဘူးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးချိန်ဟုတ်ပြီတိတ်မပေါ်ဘူးဖြစ်နေတာအဲ့ဒါကျွန်တော်တို့နည်းနည်းလေး draw shadow နည်းနည်းလေးထည့်ပေးမယ် draw shadow ယူလင်းလင်းထနေပြပြမမဲပြပြမလုပ်နဲ့နော်ပပလေးပဲ short ပြီးထည့်โอเคဟုတ်ပြီကျွန်တော်တစ်စောင်းထည့်မယ်ကျွန်တော်ဒီကောင်လေး copy ပွားလိုက်မယ်ဟုတ်ပြီအကောင်ကျကျွန်တော် short လို့ပါမထည့်ဘူးဟုတ်ပြီနော်အကောင်လေးကြားပါလဲဆိုရင်ဓမ္မစကြာခါတော်နေပေါ့နော်ဓမ္မစကြာခါတော်နေအားအဲ့စားလေးထည့်လိုက်နော်โอเคညာလေးမှာတော့ပြီးမှအလယ်မှာပဲထားလိုက်မယ်နော်အဲဆိုရင်တိတ်မမြင်အောင်အောက်မှာကျွန်တော် rectangle တစ်ခုထည့်လိုက်မယ်နော် rectangle တစ်ခုလေးထည့်မယ်အောက်မှာလည်းရတစ်ခုပေးပြီးတော့ rectangle တစ်ခုလေးခုဆွဲလိုက်ဟုတ်ပြီအကြောင်းလေးကိုကျွန်တော်အောက်အပေါ်ကရောင်လေးအပြန်လေးပဲကျွန်တော်ပြန်သုံးလိုက်မယ်ပြီးရင်ဘေးလေးတို့ round တက်လေးနဲ့လုပ်လိုက်အဆင်ပြေအောင်လို့လာပါโอเคဒါအဆင်ပြေပါပြီနော်โอเคပြီးတော့အဲ့စားလေးကိုလို့တော့ပို့လို့တော့အဆင်ပြေနေပြီ adjust လုပ်ထားမယ်โอเคပြီးတော့စာလေးတစ်ခုပြန်ပို့လိုက်မယ် copy ကိုအောက်မှာကျွန်တော်တို့နောက်ထပ်စာလေးတစ်ကြောင်းထည့်မယ်နော်အာဇိုလာပြင်းနေကဘာကြောင့်ထူကြတာပေါ့နော်အဲ့လိုလေးပါမှပဲအောက်ကဘန်နာလေးကကြည့်လို့ကောင်းဘာစားမှပါပြောင်းရွေးထားတာလည်းကြည့်လို့မကောင်းဘူးပေါ်ကလှကျွန်တော်လုပ်လိုက်တာဒါပေမဲ့အလူကြီးပြောင်းထားတာမယ်ဆိုရင်ကြည့်ရတာဘာမှမသိပဲနဲ့တက်တက်ကြီးထည့်ထားပြီးခံစားနေအောင်ကျွန်တော်အဓိကဒီစာလေးကိုပေါ်စီကျွန်တော်ဒါလေးကိုနေရာလေးစာရေးတစ်ခုထည့်ကျွန်တော်အဲ့လိုမြင်လိုက်ထားတာပါနော်โอเคပြီးကောစင်ပြပါပြီအဲ့လိုဆိုဟုတ်ပြီအဲ့တော့ကျွန်တော်ရင်လုံးနေတဲ့အတိုင်းပဲနောက်ဆုံး complete ဖြစ်သွားပြီနော် complete ဖြစ်သွားပြီဆိုကျွန်တော်တို့ရင်လုံး layer တွေအကုန်လုံးကျွန်တော်ပေါင်းကန်ထုတ်လိုက်မယ်နော် group ဖွဲ့လိုက်မယ်ဟုတ်ပြီအဲ့ group ဖွဲ့တာအကုန်လုံးကျင်နေပွားလိုက်မယ်ပွားလိုက်တဲ့ layer လို့ကျွန်တော်ကင်မရာ roll filter နဲ့တွားပြီးတော့ကျွန်တော်တို့အရောင်လေးတွေချိန်မယ်ဟုတ်နော်အရင်ဆုံးကျွန်တော်တို့ temperature ချိန်မယ်ပြီးရင် control လေးကို tension adjust လုပ်မှာပြီးရင် shadow ထည့်မယ်ပြီးရင် density နဲ့
ဟုတ်ပြီကဲအဲ့ဒါအဆင်ပြေပါပြီရပြီနော် Vì nhiều Ừ. tôi tôi một cái vật lại